quality ရှိရှိဖန်တီးပြီးတော့မှအဲ့လိုချပြနေတယ်အဆိုတော်တွေအများကြီးရှိတယ်ဒါပေမဲ့သူတို့ကထိုက်တဲ့နေရတခုမရောက်ဘူးရလည်းမရဘူးဘာလို့လဲဆိုတော့အားပေးတဲ့သူနဲ့ဆိုင်တာပေါ့နော်ဒါကကြတော့အခုကဘာဖြစ်နေလဲဆိုတော့လူတွေရဲ့ mindset မှာပေါက်ကရလို့ရင်ဆဲမယ်ဆိုမယ်ဟာတွေကို Facebook ပေါ်မှာတင်မယ် TikTok မှာတင်မယ်ဆိုရင်ဆဲလီဖြစ်ပြီဆိုရင်အတူရအားဝင်နေတာဒါတော်တော်များများပေါ့နော်ဟို၃ပုံ၃ပုံအဲ့လောက်တော့ဖြစ်မယ်ထင်တယ်ပေါ့နော်ကြည့်လိုက်ရင်ဘယ်မှာတော့လှုပ်လိုက်လေဒါတော့မကိုအတိုင်းဝိုင်းနေမှာတော့ရှိရနော်ဟဲ့နေထုတ်ပါလားလှုပ်လိုက်လေအဲ့လိုမျိုးလှုပ်မယ်ဆိုရရအခုခက်ကနာမည်ကြီးဘုရားအရန်လွယ်တယ်ဘလို့ပဲလှုပ်လှုပ်လေနာမည်ကြီးဘုရားအရန်လွယ်လှုပ်လို့ရတယ်ဒါပေမဲ့ဘာကိုပြန်ကြည့်လဲဆိုတော့ဟိုကိုယ့်ရဲ့ image ပေါ့ तू ကဒီလိုဟာမျိုးကြီးတွေလှုပ်ခဲ့တာလားပြီးတော့ကိုရီကြတော့လေဟိုတချင်းတစ်ပုတ်ကိုအစင်းတန်းရှိရှိကောင်းကောင်းမွန်မွန်လေးပဲချပြချင်တယ်ပေါ့နော်ဟိုသူတစ်ပါးကဲ့ရဲ့ခံမဲ့ဟာမျိုးလည်းမလုပ်ချင်ဘူးဒါကိုယ့်ရဲ့ခံယူတဲ့နုပညာခံယူချက်ပေါ့နော်အခုကမြင်ရတွေ့ရတာကြတော့အခုဂီတလောကကြီးကတော်တော်လေးကိုဟိုဖျူဖျဲဗျံပြရဖြစ်နေတာပေါ့နော်လူစီနဲ့ကိုရီးယားရှင်းတယ်ဟို attention မပေးဘူးဒါပေမဲ့ကိုယ်လိုပြောလို့လေဟိုလူမုန်းကြလိမ့်မယ်ပေါ့နော်ဒါပေမဲ့ဟိုဒါကိုကအမှန်တိုင်းပြောပြတာဟိုဘယ်လိုပြောရမလဲဒီတိုင်းဆရာကြီးလှုပ်ချင်တာဘာညာလဲမဟုတ်အခုမြင်ရတွေ့ရတော်တော်လေးအဆင်ပြေလို့လေဒီတချင် MV ရိုက်ဖြစ်ပေါ်ကကြတော့ဒီအဓိကတော့ပြန်ဆိုတေးပေါ့ပြန်ဆိုတေးဆိုတော့ဟိုကောက်ကောက်မော်လေးဖန်တီးနေတာနဲ့ပဲဒီလိုပုံစံလေးရိုက်ဖြစ်လိုက်တာပေါ့နော်ဟုတ်စတဲ့အရန်လာတာကြတော့ဒီအဓိက idea ကကြတော့ကိုကဒီတချင်ပေါ့နော်ဒီတချင်လေးပြန်ဆိုထားတယ်အဲ့တော့ကြောင့်မို့လို့ဟို retro ပုံစံလေးရိုက်ချင်တယ်ဆိုတော့ director ကိုလူပြောကိုပြောလိုက်တော့အဲကိုကလိုချင်တဲ့ပုံစံလေးပေါ့တချင်းဆိုနေပုံနဲ့အောက်ကအဲကောင်လေးတွေကြည့်နေမယ်အဲ့ဒါလေးပြောလိုက်အကိုကပဲအကုန်လုံးအဆင်ပြေအောင်တုတ်ပြီးသွားပါဘောနော်အဓိက director ရဲ့ idea ပုံများပါတယ်ဟုတ်တချင်းကကြတော့ဟိုပြန်ဝယ်ပြီးမှဆိုတာဆိုတော့လေပုံမှန်ဆိုရင် cover ဆိုရင်တော့ဒါဟိုဟာဟိုပေါ်ပေါ်ပါလေးပဲဗောနော် cover နဲ့တူအောင်လုပ်ရတာပေါ့ပြန်ဆိုတိကြတော့ဟိုအဓိကစာချုပ်စာတန်းနဲ့ဝယ်ပြီးတော့မှပြန်ဆိုတာဖြစ်တဲ့အတွက်ကြောင့်မလို့ပါဟုတ်အဓိကမူရင်းဆိုတာကြဒါကြ copy sound ပေါ့အဓိကမူရင်းဆိုတာကြ Andy William ပေါ့တချင်းနာမည်ကြ Speak Softly Love လို့မြည်ရတယ်အဓိကသူကဟိုပေါ့ဒီ Godfather ရုပ်ရှင်ကအဲ့ရုပ်ရှင်ကရဲ့ theme sound ပေါ့ idea ကြတော့အဓိကအဲ့ဒီဟိုသွားနားထောင်တာကတော့အဲ့ဒီနိုင်ငံသားတချင်းဝယ်သွားနားထောင်တာပေါ့နော်ပြီးတော့မှ तू ကလှုပ်ထားတာတခန်းတနားကြီးထုတ်ထားဆိုတော့လေကိုကအဲ့လိုမျိုးမူရင်းပုံစံလည်းမပြတ်ရဘူးဒီဘက်ခင်းနဲ့လည်းပြန်ပြီးတော့ဟိုနားထောင်လို့အဆင်ပြေမယ်ကိုလည်းဖန်တီးခြင်းတဲ့ပုံစံမျိုးနဲ့ပြန်ပြီးတော့ဆန်းသစ်လိုက်တာပေါ့နော်ဟုတ်ဟုတ်ဒီလိုမျိုးကောင်းကောင်းမွန်မွန်ခန်းခန်းတနားရိုက်တာဆိုရင်တော့ဒါပထမအဆုံးပေါ့အဓိကဒီလိုရိုက်နိုင်မှုဆိုကိုအင်အားနဲ့ဆိုလည်းမရိုက်နိုင်ဘူးဘာရမ်းကုန်တယ်လေပတ်စံတွေကအဓိကဒီဟို main sponsor အနေနဲ့ကျတော့ဒီ radio wine လေ radio bar ပေါ့ဗီဒီယိုဝိုင်းအနေနဲ့မှာစပွန်ဆာပေးလို့ဒီလိုမျိုးကောက်ကောက်မမရိုက်ဖြစ်သွားတာပေါ့အဲ့တလေကျေးဇူးအများကြီးတင်ပါတယ်လို့ဟာဟိုအဓိကကတော့အဲ့ပြန်ဆိုတေးကနှစ်ပုတ်ပေါ့နှစ်ပုတ်ဝယ်ထားဆိုအခုဒီရှေ့မှာဒီကောက်မလေးကြိုက်တယ်ဆိုပြီးတော့တချင်ရင်ထုတ်လိုက်တယ်ဒါတပုတ်ကြံသေးရဲ့ဒီတပုတ်ကတော့ဒီတကြံမတိုင်ခင်ဖြစ်မလားတကြံပြီးမှဖြစ်မလားဆိုတော့တစ်ချက်တော့စဉ်းစားနေတော့ပေါ့နော်ဟိုအိုင်ဒီယာဘယ်လိုပြောမလဲဟိုဖြည်းဖြည်းချင်းပဲလောက်တာပေါ့နော်လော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 ဆိုရင်လည်းပုံမကြပန်းမကြရဖြစ်သွားမှာဆိုလို့ဟုတ်နောက်တပုတ်ကကြတော့အဲ့လိုမျိုးပဲမြူးမြူးလေးပဲပေါ့ဟိုမတူတဲ့ပုံစံမျိုးလေးပြန်ပြီးတော့ဖန်တီးထားတာပါပဲတီးလုံးနေရစာကုန်ချိန်ပလိုက်တာပေါ့နော်ဟုတ်နောက်တပုတ်ကကြတော့ဒီပါလေအဲ့ဒီကိုလင်းလွင်ရဲ့တခြင်းပဲပေါ့နော်စဉ်းစားမှာပေါ့ဆဲတခြင်းလေးအဲ့တခြင်းလေးပါဟုတ်စဉ်းစားမှာပေါ့အဲ့ဒါလေးပြန်ပြီးတော့ဆိုမှာပေါ့ဟုတ်အမနာပြရလို့ MV ရရတာအဆင်မပြေဘူးဆိုတယုတ်ဆောင်ရတာလေအရန်ပင်မန်းနဲ့သူများရတော့ဘယ်လိုတယုတ်ဆောင်လဲတော့မသိဘူးကို့မှာအဲ့လိုမျိုးလေးဒီတိုင်းလေးလေဟိုတမလားဟိုအဆွေးမှုတွင်းမှုတောင်မှလေမျက်နှာချိန်လုံးပြောင်နေရောလေဘလို့မှတွင်းလို့မရဘူးတချိန်လုံးပြတ်တာရိုက်နည်းနည်းလေးဆွေးပေးပါအောင်ဆိုတော့မရဘူးရှိဂျနာတအားလေအရန်လေးဟိုလေးစားရတကယ်တယုတ်ဆောင်နေသူတွေကိုလေဟိုကိုဆိုဘလို့မှအဆင်ပြေအဓိကဒီပေါ့ပေါ့ပါပါအဆိုကလေးဆိုရင်တော့ရရလေဒါကတော့တမလားဟိုလိုလမ်းလျှောက်ဒီလိုလမ်းလျှောက်ကအဆင်ပြေတယ်အဲ့တယုတ်ဆောင်ရမယ်ဆိုတော့တကယ်အဆင်ပြေဘာမှဆိုတာကြတော့အဓိကဟိုX Factor ပြိုင်ပြီးပေါ့2018လောက်ကပေါ့အဲအဲ့ဒီမှာရောင်းလဲလဲနဲ့အဲ့လောကတွေရောက်သွားပေါ့ရောက်ပြီးတော့မစွန့်လွတ်နိုင်ဘူးဒီလိုပဲအခုဒါမဲ့လဲအဲ့မှာလုံနေနေမှာပဲဟိုအချိတ်ဆက်တွေကပို့ပြီးတော့များလာပေါ့လုံလောဘယ်လိုပြောရမလဲလုပ်ငန်းကိုင်ငယ်ပို့ပြီးကျေပြန့်လာပေါ့နော်နောက်ဆိုအဲ့လိုပွဲလေးတွေထွက်တယ်ပေါ့အဲ့ဒီကနေမှတစ်စင်းလူတွေကတိတိလာပြီးတော့ပေါ့နော်ဟုတ်လက်ရှိကကြတော့အခုနောက်ပိုင်းတော့တိတ်ပြီးတော့မဆိုးဖြစ်တော့ဘူးမဆိုးဖြစ်တော့ဆိုတာနည်းနည်းshot ချလိုက်တာပေါ့နော်တပတ်ကိုအဲ့လိုမျိုးတရက်နှစ်ရက်အဲ့လောက်ပဲပို့ lossy radio bar တို့ဒီ radio နဲ့ပတ်သက်တဲ့ဆိုင်တွေမှာပဲဆိုနေရပေါ့နော် lossy ရတော့ဟုတ်အဓိကကြောင့်နေ့စဉ်ရက်ဆက်ကြီးကြောင့်အတန်နေလဲထိမှာလဲဆိုတာပြီးတော့ကိုကကြတော့ဒီ unplug လောကထဲမှာပဲတစ်သလုံးနေသွားမဲ့သူလဲမဟုတ်ဘူးဆိုတော့လေဟိုကိုရဲ့အဓိက mainstream ကဒီ
ဒါဆိုတော့ဖြစ်ချင်တာပေါ့နော်ကိုကိုပိုင်းသချင်းနေထုတ်ပြီးတော့မှလှုပ်ချင်တဲ့လူဆိုတော့ဒီထဲမှာပဲအဲ့လိုမျိုးဟိုအချိန်ကုန်ဆုံးသွားတာမျိုးလည်းမဖြစ်ချင်လို့ပေါ့နော်ဟုတ်အဲ့ဒါဖြည်းဖြည်းချင်း short ချရုံးထွက်လိုက်တာပေါ့ဟုတ်ကိုပိုင်းလုံးမဲ့သချင်းတွေကဒီနောက်ပိုင်းကတောက်လျှောက်ထွက်ဖို့ပဲရှိတော့ပေါ့အခုကပြန်ဆိုတေးကဒီလေးလပိုင်းနဲ့ထွက်မဲ့ဟာပြီလို့ရှိရင်တော့ကုန်ပါပြီပြန်ဆိုတေးလည်းတိတ်မဆိုးဖြစ်တော့ပေါ့နော်ဟိုကိုကိုပိုင်းသချင်းလေးတွေပဲအများကြီးထုံမှဆိုတော့အခုကနောက်မှပြင်ဆင်ထားတာအများကြီးအရင်တော့ငဲ့ထွက်ရမှာပေါ့နော်အဲ့လိုမျိုးပဲမျောပြီးတော့မထွက်နိုင်သချင်းတွေကလည်းလေပြီးတော့အဲ့လိုဖြစ်နေတာဆိုတော့လေအခုမှတိတိကျကျပြန်လုံမှာပေါ့နော်ဟုတ်အဓိကကြတော့အမ် pop တို့ R&B တို့ကြိုက်တာပေါ့နော်အဲ့လိုပုံစံမျိုးလေးပဲထုတ်ဖြစ်မယ်ပေါ့ဟုတ်ကူရိုင်းရေးရောမြင်တော့မြင်ရလိမ့်မယ်အခုလောလောဆယ်တော့မဟုတ်သေးဘူးဟုတ်မပါဘူးမပါဘူးဆိုတော့လေအဓိကဟိုတချင်းရေးမယ်ဆိုရင်လည်းလေဟိုရေးတော့ရေးကြည့်ချင်တယ်ဒါပေမဲ့ဟိုဘယ်လိုပြောရမလဲ quality မကောင်းပါဘူးအရန်ကြောက်တယ်ကြောက်တဲ့အတွက်ကြောင့်မလို့တကယ်ကောင်းကောင်းကန်းကန်းဖြစ်ပြီဆိုတော့မှပဲအဲ့လိုမျိုးကိုရေးထားတဲ့ဟာကိုစိုးဖို့ပေါ့နော်အခုလောလောဆယ်ကတော့မောင်လေးရှိတယ်မောင်လေးကလည်းတချင်းဆိုရဲဆိုသူရေးပေးတဲ့တချင်းတွေပဲတောက်လျှောက်ထွက်မှာပေါ့ဟုတ်တချင်းတချင်းပေါ့သူများတွေကတချင်း၄ရက်ပဲကြာတာကိုရီးယားအဲ့၄လပိုင်းစားရဲကြာတာတချင်းလုံးတချင်းတချင်းပဲဆိုတာကာယံလဲမြစ်တာတချင်းဆိုပြပုံကကြာတော့အဓိကကတော့ဆရာဇဝါရဲ့ဖိတ်ခေါ်မှုနဲ့ဆိုပြရတာပေါ့နော်ဆရာဖုန်းဆက်တယ်သမီးတယ်ဟိုဆရာကိုတချင်းလေးတပုတ်လောက်ဆိုပြနိုင်မှာပေါ့နော်ဒီကာယံလဲမြစ်တာတင်ဆောင်ပေါ့ဒါပေမဲ့လည်းအဲ့ဒါအစား MD4 လွှင့်မှန်းတော့မသိဘူးပေါ့နော်နောက်နောက်ပိုင်းမှဒီ MD4 လွှင့်တော့မှာဒီကိုတချင်းလေးဖြစ်နေအဓိကအဲ့ထက်မှာဇဝင်တီးကနှစ်ပုတ်ပေါ့ကိုငွေဆိုးနဲ့ကြင်ကြန်းနဲ့ပေါ့ဟုတ်သူကဟုတ်တယ်ဟိုကဗာလဲအင်ဂျင်ပေါ့ဟိုဂျမုံမြင့်မြတ်သူ့နေရာလေးမှာခန်းစားပြီးဆိုပြရတာပေါ့သူကဟိုကမိဘမေတ္တာမရလိုက်တဲ့ဘယ်လိုပြောမလဲအမေမေတ္တာငတ်နေတယ်ကောင်မလေးနေရာကနေခန်းစားပြီးဆိုပြရတာပေါ့ဟုတ်ကိုဖီလီယံကွက်ကြည့်ကြရဆရာသိရလေးတိလားကိုကလည်းအဲ့လိုမျိုးမိဘနှစ်ပါးလောက်မရှိတော့ဘူးလေမရှိတော့ဘူးဖြစ်တဲ့အတွက်ကြောင့်မလို့ဆရာဒါသမီးနဲ့ဒီတချင်းလေးကလိုက်တယ်ဆိုတော့သူကတိတယ်တိတော့ကိုကတခါတည်းဆိုပေးဖြစ်ဖို့ဖြစ်သွားတာပေါ့အခုဆိုပေးဖို့ဖြစ်သွားတယ်ပြီးတော့ခန်းစားချက်ကလည်းတိတ်ပြီးထွေးထူးထဲ့ကြမလို့ recording လောက်တော့ဆိုမြေးတွေဘူးသီးလုံးလောက်ကြာတာရေးသားအားကောင်းတာလို့မျိုးဆိုလေခံစားလို့ရန်ကောင်းဟုတ်တွားဆိုတယ်ရှင်ဟုတ်ရန်ကုန်နဲ့နေကွာじゃနေရလူတွေကကြတော့ဟိုရိုးကန်တွေများတယ်လေညတော့ပို့ပြီးတော့အားပေးကြတယ်ဖြူစင်တယ်ပေါ့နော်အဲ့လိုမျိုးဟိုဘယ်လိုပြောရမလဲမာမာနာမရှိဘူးပေါ့နော်အဲ့လိုမျိုးပျော်နေကြတာပေါ့အဓိကတော့တကယ်သူပျော်ကိုပျော်ပေါ့အဲ့လိုမျိုးကြတာပျော်ဖို့ကောင်းတယ်လေဖြော်ဖြေးရတာဟုတ်အမျိုးမျိုးပေါ့မင်္ဂလာဆောင်ရှိမယ်စတက်ပါတီရှိမယ်ဘယ်လိုရှင်ကန့်ချေဘတ်ဆိုရင်ဒါစတက်ပါတီလုပ်ကြတဲ့လူတွေပေါ့နော်ဒီလေးလပိုင်းထဲမှာဆိုပုံများကြတယ်ဟုတ်ပြီးတော့အဲမင်္ဂလာဆောင်ပွဲရှိမယ်အလှပွဲတော့တစ်ခါမှမဆိုဘူးသေးဘူးဟောအဓိကဟိုအရှိမအဓိကထုတ်ထားတာကိုပိုင်တချင်းတက်မှဆိုအဲ့လိုမင်္ဂလာဆောင်တချင်းတစ်ပုတ်ရှိတယ်လေအဲအဲ့ဒါလေးထုတ်ထားတာလေအဲ့လိုမျိုးနေဘက်တွေမှာသွားရင်ဆိုလို့အဆင်ပြေမယ်ဆိုပြီးတော့နော်ထုတ်လိုက်တာပေါ့ဟုတ်ကိုအကြိုက်နယ်ကိုပေါ့နော်တချို့ကြတော့လေဒီလိုမျိုးပုံစံကြိုက်တာကိုကြတော့လေကိုအကြိုက်နယ်ကိုဆိုတော့လေတစ်ခါကြရင်ကိုထုတ်တဲ့တချင်းတွေကတော့အဲ့လိုမျိုးမအပ်စပ်ဘူးအလူပွဲတို့မင်္ဂလာဆောင်တို့မှာဆိုလို့မရအတောင်မကိုကတပုတ်တော့ဆောင်ထားတာပေါ့နော်အလူတို့မင်္ဂလာဆောင်တို့မှာဆိုလို့ရအောင်ဆိုပြီးတော့လေဟုတ်အဲ့လိုပေါ့အချစ်တချင်းလေးတော့များများထုတ်မှာပေါ့နောက်ပိုင်းကျတော့အဆွေးတချင်းတွေကကျတော့လဲကြာလာတော့လဲမဆိုချင်တော့အိုရယ်လေအဲ့လိုနားထောင်နေသူလဲအိုရယ်ကိုလဲအိုရယ်ဆိုတော့လေအဲ့လိုအချစ်တချင်းလေးကြတော့ဘလိုပဲဖြစ်ဖြစ်အကုန်လုံးလဲစိတ်ကြောရှင်ကြည်နူတာပေါ့နော်နာစင်တဲ့ခါမှာလဲဟုတ်နုပညာအမိခံပြီးတော့အဓိကတို့ကနုပညာမဟုတ်ဘူးနာမည်ကြီးချင်တာနာမည်ကြီးချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုနာမည်ကြီးမဲ့လုံနီးပေါင်းစုံတို့အကုန်လုတ်တယ်လုတ်တော့ဘာဖြစ်လာလဲဆိုတော့ဟိုစီးပွားရေးလုပ်ငန်းရှင်အကုန်လုံးတော့မဆိုလိုပါဘူးတချို့ပေါ့တချို့ကြတော့ဟိုဒါတွေခေါ်သုံးတယ်ခေါ်သုံးတဲ့ခါမှာကြတော့ဘာဖြစ်လာလဲဆိုတော့နောက်ကလူတွေကအရှိမတယောက်ကအဲ့လိုလုတ်သွားအကုန်လိုက်လုတ်ကြတာအကုန်လိုက်လုတ်တော့တကယ်တကယ်ဖန်တီးနေတယ်ကောင်းကောင်းမလုတ်နေတဲ့လူတွေကမြုပ်သွားတော့သူတို့တွေပဲဖုံးလွှမ်းပြီးတော့ပေါ့နော်အဲ့တော့အဲ့လိုအပေးအမြောက်လည်းမပြုတ်လောက်စေချင်ဘူးပေါ့နော်ဒါကဟိုမနာလိုလို့ပြောရလည်းမဟုတ်ဘူးဟိုဆရာကြီးလောက်တာလည်းမဟုတ်ဘူးပေါ့နော်ဒါမြင်ရတွေ့ရတာလေးတခုပေါ့တချို့စီးပွားရေးလုပ်ငန်းရှင်တွေကြတော့သူတို့ကကြတော့စီးပွားရေးပဲသူတို့တည်ရလေဒီဂီတနဲ့ပဲဟာလေသူတို့မသိဘူးကိုချင်းစာမှလည်းမဟုတ်ဘူးပေါ့နော်သူတို့ကတော့သူတို့စီးပွားရေးကောင်းဖို့အတွက်ဒီနာမည်ကြီးနေတယ်ဘလို့ပဲနာမည်ကြီးလာလာသူတို့ကတော့ခေါ်သုံးလိုက်ပါပဲဒါပေမဲ့အဲ့လိုအပေးအမြောက်တွေမပြုတ်လောက်စေချင်ဘူးပေါ့နော်တကယ်ကောင်းတဲ့ quality ရှိတဲ့သူတို့အပေးပါလို့ပဲပြောချင်ပါတယ်ဟုတ်ဒါကတော့ပြောပိုင်ခွင့်တော့မရှိပါဘူးဟိုသူ့ရဲ့ lifestyle ပေါ့နော်ဒါကတော့သူရဲ့ခံယူချက်ပေါ့ဒါပေမဲ့အဲ့ခံယူချက်ကြီးကိုကိုကအပေးအမြောက်သွားမလုပ်ဖို့တော့လိုတယ်ပေါ့နော်ဟိုသူကောင်းနေတော့ဒါကတော့ဟိုအပေးတင်နေလေဟိုဗျမ်းမတားကြီးပေါ့နော်ဘယ်လိုပြောရမလဲဒီဂီတလောကကြီးပျက်စီးလောက်တဲ့အထိတော့မလုပ်စေချင်ဘူးပေါ့နော်အခုကအကုန်လုံးကတယောက်လှုပ်တော့အကုန်လိုက်လှုပ်ကြတာတကြံမှာတော့အဓိကတော့ပေါ့နော်ဟိုဒါမြန်မာတွေရဲ့ဟိုဘယ်လိုပြောရမလဲခုံးစရာကောင်းတဲ့တကြံပေါ့နော်အချိန်ကာလတစ်ခုပေါ့အဲ့တော့အားလုံးပဲဟိုကြမ်းကြမ်းမာမာနဲ့ဟိုပြပြရှွှွှင်မင်းနေကြပါဗောနော်ဟိုပြီးတော့ကုကုကလည်း queue ဆိုင်ကြပါလို့တကြံဆိုတော့လေနေဘူးတဲ့ရမ်းထွက်ရင်လည်းတားမဲတယ်လေပြီးပြန်ပြီးတော့ skin care ရတာမလွယ်အဲ့တော့အားလုံးပဲ queue ဆိုင်ကြပါလို့အားပေးတဲ့တယောက်ချင်းစီတိုင်းလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်